အားလုံးပဲမင်္ဂလာပါ Mr. Wa Channel နဲ့ဒီကနေ့အားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီဗီဒီယိုမှာကျွန်တော်ပြန်လည်ညွှန်ပြမယ့်အကြောင်းအရာလေးကတော့ဗီဒီယိုစက္ကားတွေမှာကိုယ့်ရဲ့မျက်နှာကိုထည့်ပြီးတော့မှအစားထိုးပြီးတော့မှအသွင်ပြေးရတဲ့လေးကိုဒီဗီဒီယိုမှာကျွန်တော်ပြပြသွားမှာဖြစ်ပါတယ်အသွင်ပြေးရမယ့် software လေးကိုလည်းဒီဗီဖိုင်အောက်မှာကျွန်တော်လင့်ချပေးထားပါမယ်ကဲ Facebook မှာကြည့်နေဆိုလို့ရှိရင်တော့ Google Drive သွားပြီးတော့မှ Play Store မှာသွားပြီးတော့ software နံပါတ်ရေးထည့်ပြီးတော့မှလည်း download ဆက်ပြီးတော့မှကျွန်တော်အသုံးပြရမှာဖြစ်ပါတယ်။ကဲဒါဆိုလို့ရှိရင်ကျွန်တော်ရင်းဆုံးနေကြော်ဒီ Play Store ကိုကျွန်တော်သွားပြီးတော့မှ software နံပါတ်ကိုရေးထည့်ပြီး download ဆက်ပြီးတော့ကြားပေးသွားပါမယ်။ပြီးတော့ဒီမှာကျွန်တော်ဆက်ပါမှာတို့ဒီဒီမှာ preference ဆိုတာတွေ့ရတယ်နော်။အဲလိုတို့ကရေးထည့်ပြီးတော့မှဒီ software လေးကိုကျွန်တော် download ဆက်ပြီးရမှာဖြစ်ပါတယ်နော်။ကျွန်တော် download ဆက်ပြီးဖြစ်ကြတော့ဒီမှာကျွန်တော်က open ကြတာပေါ့နော်ကလေးငယ်ရတယ်ပြီးတော့မှာဘာမှမဆရာသေးဘူးဆိုလို့ရှိရင်တော့ဒီနေရာမှာကျွန်တော်တို့က install ဆိုတဲ့ပြရမှာဖြစ်ပါတယ်။ Okay ဒါဆိုလို့ download ဆက်ပြီးသွားဆိုလို့ရှိရင်တော့ဒီ software လေးထဲကိုကျွန်တော်ဝင်ပြီးတော့မှာကျွန်တော်ဘယ်လိုလုပ်ရမလဲဆိုတဲ့အရာပေါ့နော်ကျွန်တော်ဆက်ပြီးတော့မှာကျွန်တော်ပြပေးသွားမှာဖြစ်ပါတယ်။ Okay ဒါဆိုလို့ရှိရင်ဒီမှာ open ဆိုကျွန်တော်နေပြီးတော့ကျွန်တော်ဝင်စားလိုက်ပါမယ်။ KP နော်ဒီမှာအမှားရှိလေးကိုကျွန်တော်ဒီမှာဆက်နေပြလိုက်ပါကဲပြီးပြီဆိုလို့ရှိရင်ဒီမှာကျွန်တော်က caster ဆိုပြီးတော့ဒီမှာကျွန်တော်အောက်မှာကျွန်တော်တို့အပြာစာတန်းလေးပေါ့နော်ဒါလေးကိုကျွန်တော်တို့နှိပ်ပြီးဝင်စားပေးရမှာဖြစ်ပါတယ်ဒီနေရာမှာဆိုလို့ရှိရင်ကိုကိုတိုင်းဒီမှာတော့ကိုယ့်ရဲ့ဖုန်းထဲမှာရိုက်ပြီးတပ်ပုံရှိတယ်ဆိုလို့ရှိရင်တော့ဒီနေရာမှာကျွန်တော်ထည့်နှိပ်ပြီးတော့မှကျွန်တော်တို့ရှာပေးရမှာဖြစ်ပါတယ်ကိုကိုတိုင်းအခုပဲလက်ဆက်ရိုက်မယ်ဆိုလို့ရှိရင်ဒီနေရာမှာကျွန်တော်နှိပ်ပြီးတော့မှဝင်စားပေးရမှာဖြစ်ပါတယ်နော်ကျွန်တော်ဆိုလို့ရှိရင်ဒီနေရာမှာကျွန်တော်ကြော်ပြီးတော့မှကျွန်တော်တားလိုက်ပါနော် skip ကျော်နေလက်ပါမယ်ဒီလိုဆိုရှင်နဲ့ဆိုရှင်ဒီမှာကျွန်တော်က skin နဲ့ပြီးတော့သွားလို့ရတယ် skin နဲ့သွားလိုက်ပါဒီလိုဆိုရှင်တော့ဒီညမှာကျွန်တော်ကဒီညလေးအမှားရှိလေးနေရာအပေါ်တော်မှာကျွန်တော်ဒါလေးကိုကျွန်တော်နှိပ်ပြီးနှိပ်ပြီးသွားလိုက်ပါကဲပြီးဆိုလို့ရှင်တော့ဒီညမှာကျွန်တော်ကဒီအမှားရှိလေးကိုကျွန်တော်ဆက်ပြီးတော့မှကျွန်တော်နှိပ်ပြီးဝင်သွားပြရမှာဖြစ်ပါတယ်ဒီညမှာဆိုလို့ရှင်တော့ကိုကဒီညမှာကိုယ့်ရဲ့ပုံကိုကိုကရွေးချက်ချင်တယ်ဆိုလို့ရှင်တော့ဒီညမှာကျွန်တော်ရွေးချက်ပြရမှာဖြစ်ပါတယ်နော်ကဲဒါဆိုလို့ရှိရင်တော့ဒီမှာဗီဒီယိုဖိုင်ကျွန်တော်အများကြီးရှိပါတယ်ဒီမှာဆိုလို့ရှိရင်တော့သူကကျွန်တော်တို့ကိုပေးထားတဲ့ဗီဒီယိုဖိုင်အများကြီးရှိပါတယ်ဒီမှာဒီထဲကနေပြီးတော့မှလည်းကိုကစိုက်နေတတ်တဲ့ဗီဒီယိုဖိုင်ကိုကျွန်တော်တို့ယူပြီးတော့မှကိုရဲ့မျက်နှာကိုအစားထိုးပြီးတော့မှကျွန်တော်လုပ်လို့ရအောင်ကျွန်တော်လုပ်မှဖြစ်ပါတယ်နော်ကဲဒါဆိုလို့ရှိရင်တော့ဒီနေရာမှာကိုကဗီဒီယိုဖိုင်ကိုလုပ်ချင်တယ်ပေါ့နော်ဒီနေရာမှာကိုစိုက်နေတဲ့လူကိုရွေးချယ်ပေးလိုက်ပါဒီ PDF ဖိုင်ကိုကျွန်တော်ရွေးလိုက်ပါမယ်နော်ဒါဆိုလို့ရှိရင်ဒီ PDF ဖိုင်ကိုကျွန်တော်နှိပ်လိုက်ပါကဲပြီးပြီဆိုလို့ရှိရင်တော့ဒီနေရာမှာအမှန်ချစ်လေးကျွန်တော်တို့နှိပ်ပေးလိုက်ပါဒီနေရာမှာကျွန်တော်အမှန်ချစ်လေးကျွန်တော်ဆက်ပြီးတော့နှိပ်ပြီးဝင်လိုက်ပါကဲပြီးကျွန်တော်ဒီမှာ continue ဆိုတဲ့ဒါတွေ့ရတယ်မယ်နော်ဒါလေးကျွန်တော်နှိပ်ပေးလိုက်ပါကဲပြီးပြီဆိုလို့ရှိရင်တော့ကိုယ့်ရဲ့ပုံပေါ့နော်ကိုယ့်ရဲ့မျက်နှာပုံစံကိုယူဖို့အတွက်ပေါ့နော်ဒီနေရာမှာကိုယ်ကိုယ်တိုင်ရိုက်ပြီးတော့မှလည်းကျွန်တော်တို့ထည့်လို့ရတယ်နော်လက်ဆက်ဆက်ပေါ့နော်ကိုယ့်ရဲ့မျက်နှာပုံကိုဒီမှာထည့်လို့ရတယ်လို့ကိုယ့်ရဲ့ဖုန်းထဲမှာရှိတဲ့ပုံကိုကိုယ့်ရဲ့ဒီရိုက်ပြီးသားပုံကိုထည့်နေတယ်ဆိုလို့ရှိရင်တော့ဒီနေရာမှာကျွန်တော်နှိပ်ပြီးဝင်စားပြရမှာဖြစ်ပါတယ်။ဒါတော့ကျွန်တော်နှိပ်ပြီးလိုက်ပါ။ကဲပြီးဆိုလို့ရှိရင်တော့ကိုယ့်ရဲ့ဒီမျက်နှာပုံစံပေါ့နော်ကိုကဒီနေရာမှာယူပြရမှာဖြစ်ပါတယ်နော်။အဲတော့ကျွန်တော်ကနေပြီးတော့ဒီမှာကျွန်တော်ရဲ့မျက်နှာပုံစံလေးကိုကျွန်တော်ယူလိုက်ပါမယ်နော်။ဒီတော့မျက်နှာပုံစံတက်တက်လိုချင်နေဆိုလို့ရှိရင်ဒီမှာကျွန်တော်အချင်းအချင်းလေးကိုကျွန်တော်နှိပ်ပြီးတော့မှကိုယ့်ရဲ့မျက်နှာပုံလေးကိုယူယူရှေ့ကြောက်ယူပြလိုက်ပါနော ဒီနေ့ဒီနေ့မှာ confirm ဆိုတာလေးကိုကျွန်တော်နှိပ်ပြလိုက်ပါပြီးကျွန်တော်ခဏကျွန်တော်စောက်ပြရမှာဖြစ်ပါတယ
ကဲဒါဆိုလို့ရှိရင်တော့ဒီညမှာကျော်တို့ရွေးချယ်ထားတဲ့မျက်နှာပုံစံနဲ့ပေါ့နော်ဒီညမှာကျော်တို့ဒီကိုယ့်ရဲ့မျက်နှာကိုစားထုတ်ပြီးတော့မှာဒီညမှာသူ့မျက်နှာမဟုတ်တော့ဘဲနဲ့မှာကိုယ့်မျက်နှာဒီညမှာပေါ်နေမှာဖြစ်ပါတယ်နော်ကဲဒီပုံရပြီဆိုလို့ရှိရင်ဒီပုံဒီဗီဒီယိုဖိုင်ကျော်တို့သိမ်းဖို့ရတဲ့ပေါ့နော်ကျော်ဒီညမှာဒီညကိုကျော်တို့နှိပ်ပေးလိုက်ပါဒီကျွန်တော်အလုံးကျွန်တော်နေပြလိုက်မယ်။ဒါဆိုလို့ရှိရင်တော့ကိုယ့်ရဲ့ဒီလောက်ထားတဲ့ video file က30 view ရဖြစ်ပါတယ်နော်။ကိုယ့်ရဲ့တကယ်ရင်းတော့ဒီမှာ messenger မှာကျွန်တော်ပို့လို့ရတာပါနော်။တပင်းကျွန်တော်တော့ဒီ application ကကျွန်တော်ပို့လို့ရပါတယ်နော်။ဒါပါဆိုရင် messenger အနေနဲ့ကျွန်တော်တို့တကယ်ရင်းတွေကိုကျွန်တော်ပို့လို့ရပါတယ်နော်။ Okay ဒီလိုမျိုးသိမ်းသွားပြီဆိုလို့ရှိရင်တော့ကိုယ့်ရဲ့ဒီမှာကိုယ်တေးဆောင်ထားတယ်ပေါ့နော်။ကိုယ့်ရဲ့ဒီ video file နဲ့ပြီးတော့မှကိုယ့်ရဲ့မျက်နှာကိုဒီဗီဒီယိုမှာကိုယ့်ရဲ့မျက်နှာကိုမြင်နေရမှာဖြစ်ပါရဲ့เนาะအဲ့တော့ကျွန်တော်တို့ဒီလိုမျိုးကိုယ့်ရဲ့မျက်နှာကိုအသုံးပြုပြီးပေါ့เนาะဒီအခြားဗီဒီယိုဖိုင်တွေမှာဗီဒီယိုတွေမှာကိုယ့်ရဲ့မျက်နှာစာချုပ်တွေမှာလုပ်ရနည်းလမ်းလေးပဲဖြစ်ပါရဲ့เนาะအဲ့တော့ဒီနည်းလမ်းလေးအားဖြင့်ပေါ့တကယ်ရင်းနဲ့သင်ပြရလို့ကျွန်တော်ပြောနေပါတယ်တိုင်တက်ဆိုလို့ရှိရင်ကျွန်တော်ဗီဒီယိုကို like share subscribe လုပ်အပ်ကြဖို့နောက်ဆုံးချင်ပါတယ်ဗီဒီယိုကိုဆက်လို့ကြည့်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ